အားလုံးပဲမင်္ဂလာပါကျွန်တော် YouTube ကနေပြီးတော့ဒီနေ့ဝင်ငွေလေးစပြီးတော့ဝင်လာတာကိုကျွန်တော်တွေ့ရတယ်ပေါ့နော်ကျွန်တော်ရဲ့ဒီ revenue မှာစပြီးတော့ဝင်လာတာတွေ့ရတယ်အဲဆိုမနေ့ကပဲဒီ YouTube ရဲ့သတ်မှတ်ထားတဲ့အချက်တွေပြေးသွားတာဖြစ်တဲ့အတွက်ကျွန်တော် monetization on တဲ့အခါမှာ revenue ဝင်လာတာကိုတွေ့ရတယ်ပေါ့နော်ကျွန်တော်ဗာပြောချင်တာလဲဆိုကျွန်တော်ကဒီ YouTube partner program ပေါ့နော် YPP ကိုလွန်ခဲ့တဲ့ဒီမှာ July လ10ရက်နေ့လောက်ကကျွန်တော်ရခဲ့တယ်ပေါ့လေprogram ရှောက်တဲ့အခါမှာရတယ်ဒီကောင်က YouTube ကကျွန်တော်တို့ကGoogle AdSense ကနေမှပဲပတ်စံထုတ်လို့ရတာဖြစ်တဲ့အတွက်ကျွန်တော် Google AdSense ကိုလည်းကျွန်တော် tax information တွေဘာတွေရောလုပ်တဲ့အခါမှာဒီမှာလည်းကျွန်တော် approve ဖြစ်သွားတဲ့အနေအထားမှာရှိလာပြီပေါ့နော် approve ဖြစ်သွားတဲ့အနေအထားမှာရှိလာတယ်ဒီ Google AdSense မှာတော့ကြည့်လို့ရှိရင်ကျွန်တော်တစ်ဆင့်ပြီးတစ်ဆင့်ကျွန်တော်တို့ဒီမှာသူကပြောတာလေးရှိရပေါ့လေဒါကတော့သူတို့ပြောတဲ့ဟာလေးတွေကိုအနေနဲ့ကတော့လိုက်လုပ်ဖို့တော့လိုတယ်ပေါ့လေဒီမှာဆိုလို့ရှိရင်လည်းဒီ notify ကြီးလိုက်လို့ရှိရင်ဒါကတော့အမြန်ဆုံးပြတာပါတကယ်တမ်းကျတော့လည်းဒီဂျားထဲမှာကိုဖြည့်ရတဲ့ချက်လက်တွေကိုလောက်ရတဲ့ဟာတွေတော့လည်းအများကြီးရှိတာပေါ့လေနော်အဲ့တော့ day 1 2 3 4အနေပြီးဘယ်နည်းရလဲမသိဘူးသူ series လိုက်သူပြောရတဲ့ဟာလေးတွေရှိရပေါ့လေ Google AdSense ကလည်းတော့ AD ကြော်ညာတွေကိုဘယ်လို control လုပ်မလဲကိုယ့်ရဲ့ AdSense revenue maximize ဘယ်လိုလုပ်မလဲဆိုတော့တင်တန်းသဘောမျိုးပါပဲဗျာနော်အဲ့လေးတွေပေးတယ်ဒါမျိုးလေးတွေပေါ့နော်နောက်ဆုံးဒီမှာဆိုလို့ရှိရင်လည်း15ရက်ပြည့်သွားပြီးနောက်မှာအဲ့ဒီ15ရက်ပြည့်သွားပြီးကျွန်တော်တို့ဒီလိုမျိုးသူလမ်းညွှန်ချက်လေးတွေရှိတယ်နော်အဲ့လိုမျိုးလေးပေါ့အဲ့ဒါလေးတွေလိုက်လို့ရမှာကျွန်တော်တို့ကအဲ့တော့ကျွန်တော်တို့ဒါနောက်ထပ်ဆက်လုပ်ရမယ့်အဆင့်တွေတော့အများကြီးရှိပါသေးတယ်နော်အများကြီးရှိပါကျွန်တော်လည်းလေ့လာရမယ့်အပိုင်းတွေအများကြီးရှိတယ်ကျွန်တော်ကတော့အဓိကအဖြစ်ကျွန်တော်တို့အိမ်ကနေပြီးတော့ပဲဒီဝင်ငွေရအောင်လုပ်နိုင်မယ့်နည်းလမ်းတွေကိုကျွန်တော်အနေနဲ့ကတော့အများဆုံးလေ့လာတာဖြစ်တယ်ပေါ့နော်ကျွန်တော်တို့အိမ်မှာပဲနေပြီးတော့ပဲပြင်မလားအလုပ်တွေလုပ်မယ်အဲ့လိုမျိုးတစ်ခုခုပေါ့နော် YouTube လိုမျိုးဆိုလို့ရှိရင်လည်း content တွေ creation လုပ်ပြီးတော့မှဒီဝင်ငွေရှာမယ်ပေါ့နော်အဲ့လိုဟာတွေအတွက်ကိုကျွန်တော်ကအဓိကထားပြီးပြောချင်တာပေါ့နော်ဘာလို့လဲဆိုကျွန်တော်တို့အနေနဲ့ကိုယ်ပိုင်ကျွန်တော်တို့အိမ်မှာနေရင်လည်းဝင်ငွေရှာနိုင်တယ်နော်အချိန်ပိုင်းနဲ့ပဲလုပ်အချိန်ပြည့်ပဲလုပ်ကျွန်တော်တို့ရနိုင်တယ်ဆိုတာတွေကိုကျွန်တော်ပြချင်တယ်ပေါ့နော်အဲအကြောင်းကျွန်တော်လုပ်ခဲ့တယ်အခုဒီ YouTube တကယ်တော့ဒီ YouTube နဲ့ပတ်သက်ပြီး monetization နဲ့ကျွန်တော်လုပ်ဖို့စိတ်ကူးလည်းမရှိဘူးကျွန်တော်အဓိက freelance လုပ်တာလीနော်ဒါပေမဲ့များသောအားဖြင့်ကျွန်တော်ကိုမေးကြတဲ့အထက်မှာ YouTube နဲ့ပတ်သက်ပြီးတော့ဝင်ငွေရှာရင်ဘယ်လိုမျိုးရနိုင်လဲဆိုတာတွေမေးကြတာတွေရှိဆိုတော့ကျွန်တော်ကိုယ်တိုင်လည်းYouTube ဗီဒီယိုလေးတွေတင်ရင်းနဲ့ဆိုစိတ်ဝင်စားလာတဲ့နဲ့ဒါလေးတွေလုပ်ကြည့်တာပေါ့အဲ့တော့ခုနပြောသလိုပဲကျွန်တော်ဒီ YPP ကိုဇူလိုင်လ9ရက်နေ့10ရက်နေ့လောက်ကကျွန်တော်ရခဲ့ပြီအဲ့ဒီကနေတစ်ဆင့်ကျွန်တော်ဆိုင်ရာသူတို့ခိုင်းတဲ့ဟာတွေအကုန်လုပ်ခဲ့တာပေါ့နော်လုပ်တယ် Google AdSense ရမှာဖြစ်တဲ့အတွက် Google AdSense ကလည်းဒီမှာ tax form တွေပါတယ်နဲ့ဒီအချက်လက်တွေအကုန်လုံးကိုဖြည့်ပြီးပြီအဲ့ဒါတွေလည်း approve ဖြစ်ပြီးပြီဒီကျွန်တော်ရဲ့ website တွေလည်းချိတ်ပြီးပြီပေါ့နော်အဲ့ဒါကျတော့ Google AdSense ကလည်းကျွန်တော်တို့ဒီ YouTube မှာမဟုတ်ဘူးကျွန်တော်တို့ရဲ့ website တွေကျွန်တော်ရဲ့ blog တွေကိုလည်းဒီမှာ monetize လုပ်လို့ရတယ်သူကအဲ့ဒါလေးတွေရှိတယ်ကျွန်တော်လည်းလေးလာရင်းနဲ့မှာအရင်ကကြားဖို့တော့ကြားပါပြီဒါပေမဲ့လေးလာရင်းနဲ့မှာကျွန်တော်တို့ဒါပို့ပြီးတော့ခင်ဗျားတို့ပြနိုင်မှာဖြစ်တယ်အဲ့တော့ကျွန်တော်ကတော့ဒီ YouTube ကနေပြီးတော့ဝင်လာတဲ့ပုံစံဘယ်လိုလုပ်ရလဲကျွန်တော်တို့ tax form တွေရောသူတို့ရဲ့ policy တွေ terms တွေကလည်းရှိတယ်ဒါမျိုးတွေရောတိကျကျလေးလေ့လာပြီးမှကျွန်တော်လုပ်တာပို့ပြီးတော့အဆင်ပြေတယ်ကျွန်တော်တို့ YouTube ကနေဝင်ငွေရတယ်ဆိုတိုင်းလည်းရှောက်လို့တော့မဖြစ်ဘူးလေနော်တိကျကျလေ့လာကျွန်တော်နိုင်ငံအတွက်က limitation တွေအများများတယ်ဆိုတော့ကျွန်တော်တို့ကတိကျလေ့လာရမယ်မဖြစ်နိုင်ဘူးဆိုတော့မရှိပါဘူးမရနိုင်ဘူးဆိုတော့မရှိဘူးတနည်းနည်းနဲ့တော့ရကိုရရမှာပေါ့ဗျာဟုတ်တယ်မလားတနည်းနည်းနဲ့တော့ရကိုရရမယ်အဲ့ဒါကိုကျွန်တော်တို့လုပ်ရမယ်နော်အဲ့ဒါကိုကျွန်တော်တို့အဲ့တော့ကျွန်တော်ရက်ရှေ့လျှောက်ကျွန်တော်လုပ်ခဲ့တဲ့ဟာတွေအတွေ့အကြုံတွေရောဘယ်လိုလုပ်ရမလဲဆိုတာတွေကိုဒီ YouTube monetization နဲ့ပတ်သက်ပြီးရင်တော့ကျွန်တော်တိကျကျလေးလေ့လာပြီးတိကျကျလေးကျွန်တော်ကတော့များသောကိုအတွေ့အကြုံအတိုင်းပဲကျွန်တော်ကတော့ရှင်းပြတာဖြစ်တယ်ကိုအတွေ့အကြုံတိုင်းပဲ share တာဖြစ်တယ်နော်အဲ့တော့ကျွန်တော်တိတ်ပြီးတော့လက်တွေ့မကျတဲ့ဟာတွေတိတ်ပြီးတော့မခိုင်မာတဲ့ဟာတွေနဲ့ကျွန်တော်မပြောချင်ဘူးဘာလို့လဲဆို information တွေ misinformation တွေဖြစ်မှာဆိုလို့ information တွေမှားမှာဆိုလို့ကိုပြောတဲ့ဟာကိုလိုက်လုပ်ပြီးတော့အကျိုးမရှိမှာဆိုလို့အဲ့လိုမျိုးအဖြစ်မခံနိုင်ဘူးကျွန်တော်ကတော့နော်အဲ့တော့ကျတော့ကျွန်တော်ဒီခုဆိုလို့ရှိရင်ဒါဘာပဲကျွန်တော်YouTube ကနေစပြီးဝင်လာတာကိုတွေ့ရပြီကျွန်တော်ကငကိုတည်းကပြောဖို့စိတ်ကူးရှိတယ်ဒီအကြောင်းတွေကိုလည်းသိတယ်ပေါ့လေးလာရင်ဒါပေမဲ့ပြောဖို့ဆိုတာကိုမှမတွေးကြုံသေးတာကျွန်တော်ပြောလို့မဖြစ်ဘူးအဲ့တော့စပြီးတော့ဝင်လာတဲ့အနေထားမှာရှိတယ်အဲ့တော့ဒီကနေပြီးတော့တွေးလာတဲ့များဟာတွေလည်းကျွန်တော်နောက်ပိုင်းနေကြရင်တော့လုံးဝကိုတကယ်ကိုဗီဒီယိုတွေကျွန်တော်အများကြီးတင်သွားအောင်မှာဖြစ်တယ်နော်ဒီဟာနဲ့ပတ်သက်ပြီးတော့အသေးစိတ်လေးတွေပေါ့နော်ကျွန်တော်ဘယ်လိုလုပ်ရင်ရနိုင်လဲဆိုတာလေးကိုတင်သွားမှာဖြစ်တယ်ကျွန်တော်ဂျားပြက်ဒီဗီဒီယိုလေးလုပ်ပြီးတော့ပြောတာပါနော်
နောက်ဗီဒီယိုတွေကြည့်ပြီးနေတဲ့လူတွေကိုလည်းကျေးဇူးတင်တယ်ဘူးကျွန်တော်ကြောင့်လည်းဘူးတူတာရမယ်လို့လည်းမျှော်လင့်ပါတယ်နော်အဓိကတော့ဗီဒီယိုတွေကြည့်ပြီးတော့တကယ်အကျိုးရှိသုံးချနိုင်မှုပဲကျွန်တော်တော့ရည်ရွယ်ပါတယ်နော်အဲ့တော့ကျွန်တော်ဒီ YouTube နဲ့ပတ်သက်ပြီးရင် monetization နဲ့ပတ်သက်ပြီးရင် Google AdSense မှာကျွန်တော်တို့vlog တွေကို vlog တွေ website page တွေနဲ့ပတ်သက်ပြီးတော့ကျွန်တော် Facebook ကတော့ Facebook လည်း monetize လုပ်လို့ရတယ်ဒါပေမဲ့ကျွန်တော် Facebook မသုံးတာကြာပြီဆိုတော့ကျွန်တော်သိပြီးတော့အကျွမ်းအဲ့လိုလည်းလုပ်လို့ရတယ်ပေါ့လေနော်ဒါကတော့နောက်ပိုင်းကျွန်တော်လှုပ်လာလို့တွေးကြုံနေရှိလာရင်တော့လေကျွန်တော်ပြောပြပေးသွားမှာဖြစ်ပါတယ်ကိုအိမ်ကနေပြီးတော့ပဲကိုဟာနဲ့ကိုပဲဟောနော်မိဘတွေဘူးမကတ်ဖ ೇನೆ လူငယ်တွေကိုဟာနဲ့ကိုဝင်ခွေရှာနိုင်မှုပေါ့နော်ကျွန်တော်တို့လို့ပေါ့ဝင်ခွေရှာနိုင်မှုရည်ရွယ်ပါတယ်နော်ကျေးဇူးတင်ပါတယ်